ဒီကတော့2019 Chevrolet Malibu Diesel ဖြစ်ပါတယ်ဆိုတော့ Diesel ဖြစ်တဲ့စီစားတက်တာပါတယ်ဆိုတော့ဒီကရဲ့ size ကကျွန်တော်တို့ Land Cruiser နဲ့အတူတူလောက်ရှိပါတယ်ဆိုတော့ Land Cruiser size လောက်ရှည်တဲ့ကားကြီးက Honda Fit လောက်ကိုစီစားတက်တာပါတယ်အဲ့တော့ဒီကစိတ်ဝင်စားဖို့ကောင်းပါတယ်ပြီးမြန်မာနိုင်ငံမှာကဒီကဒီ Malibu Diesel ကြီးရဲ့ရှားတယ်ပေါ့နော်ဆိုတော့ကိုရီးယားမှာဆိုရင်တော့သူရဲ့ဒီ Destiny version 1.3 liter version Premier နဲ့ဒီကောင်ဒီ Diesel Premier နဲ့ရှင်ဒီ Diesel Premier ကဈေးပိုကြီးပဲမြန်မာနိုင်ငံမှာတော့ဈေးအတူတူလောက်နဲ့ဝယ်လို့ရတဲ့ကားတစ်စီးဖြစ်ပါတယ်အဲ့တော့ဒီက3,900လောက်နဲ့ဝယ်လို့ရတဲ့ကားတစ်စီးဖြစ်ပါတယ်အဲ့တော့ဒီ Malibu Diesel ကစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီကားအကြောင်းရှင်းပြမှာဖြစ်ပါတယ်ကဲဆိုတော့အခုဒီ Chevy Malibu ရဲ့တမိုင်းကြောင်နည်းနည်းလေးပြောပြမှာဖြစ်ပါတယ်ဆိုတော့1965ခုနှစ်60အဲ့လို65ကျော်လောက်ကပေါ့နော်တော့အဲ့တော့ Malibu ကြီးကလုံးဝ4000ဆန်ဆန် American Car စစ်စစ်ပြီးနောက်ရက်ကားကြီးဖြစ်ပါတယ်အဲ့ပြီးအဲ့ခါဆက်ထုတ်တယ်ပေါ့နော် generation တစ်ခုနှစ်ခုသုံးခုလောက်ဆက်ထုတ်လုံးဝအဲ့ချိန်တော့ American 4000ကြီးတကယ်ကို engine နဲ့လည်း V6 တွေ V8 တွေနဲ့ပေါ့နော်အကျန်းကြီးဖြစ်ပါတယ်အဲ့ပြီးတစ်ဖြည်းဖြည်းနဲ့ပေါ့နော်အဲ့ဒီ2000ပြင်းနေကြော်လဲကြတော့တော့ front wheel drive 8 car တွေဖြစ်သွားပါတယ်ရှက်ကဖြစ်ပြီးတော့သူကကားတွေကလည်းနည်းနည်း4000တွေဖြစ်တော့ဘူးပေါ့နော်နည်းနည်းလုံးလာပေါ့တဖြည်းဖြည်းနဲ့အခုနောက်ဆုံးထွက်တဲ့ဒီ2019ဒီ generation ပေါ့နော်ဒါတော့2019 facelift ပေါ့ဆိုတော့အဲ့မှာတော့လုံးဝဟိုနည်းနည်း American car နဲ့တိတ်မတူတော့ဘူးပေါ့နော်တဖြည်းဖြည်းနဲ့သူကစီစားသက်သာပြီးတော့လည်းဒီ design trumpet ကိုရောက်လာတော့ဆိုတော့ဒီ Malibu ကအခုဆိုရင်တော့ညီမနိုင်ငံမှာအမြင်ဒီ generation เนี่ยအများကြီးမှအများကြီးတွေ့ရတာဖြစ်ပါတယ်အဲ့တော့အခုဒီရှေ့က generation ထက်ဆိုင်တော့ဒီကောင်ကနောက်ခံနည်းနည်းပိုကျေသွားတယ်ပြီးတော့ကားလည်းနည်းနည်းလေးပိုရှည်သွားတယ်ပေါ့နော်ကြီးလိုက်ရင်တော့ဟိုရှေ့က generation ကပိုပြီးတော့ကြီးစီအောင်ထင်ရမယ်ဒီကောင်ကပိုကြီးတယ်ဒီ Malibu တွေကမြန်မာနိုင်ငံမှာလူကြိုက်အရင်များပါတယ်အဲ့တော့ဒီကားစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီကားအကြောင်းရှင်းပြမယ်ပြီးရင်အပြင်မှာမောင်းမယ်မောင်းပြီးမှထုံးစံတိုင်းမှတ်တယ်လည်းပြမှာဖြစ်ပါတယ်ကျတော့ဒီကရဲ့စိတ်ဝင်စားစရာအကောင်းဆုံးအပိုင်းကတော့ဒီဟာပဲဖြစ်ပါတယ်အင်ဂျင်ပဲဖြစ်ပါတယ်ဆိုတော့ဒီအင်ဂျင်ကတော့ inline 4 cylinder 1.6 liter turbo diesel engine ဖြစ်ပါတယ်ဆိုတော့ဒီကောင်ကသူ့ရဲ့ဒီ Malibu ဒီ2019နောက်ပိုင်းမှာတော့ 1.3 လာတယ်ပြီးတော့ 2.0 လာတယ်ပြီးတော့ဒီ 1.6 diesel လာတယ်ပေါ့နော်ဟိုနှစ်ခုကတော့ကျန်တဲ့နှစ်ခုကတော့တက်စီဆိုတော့ဒီမြင်းကောင် AR တွေပြောပါဆိုရင်တော့ဒီကောင်ကအားအနေဆုံးပဲမြင်းကောင်130ကျော်ပဲထွက်တယ် 1.3 ကကျတော့150ကျော်ထွက်တယ် 2.0 ကကျတော့230ကျော်လောက်ကိုထွက်တယ်ဒါပေမဲ့ torque ကဒီကောင်က 1.3 ထက်ပိုများတယ်ဆိုတော့ 1.3 ရဲ့ torque က230ကျော် newton meter လောက်ပဲထွက်တယ်ပေါ့နော်ဒီကောင်ကကျတော့ torque က320လောက်ထွက်တယ်320လောက်ထွက်တယ်သူ 2.0 တော့အကျန်းကြီး 2.0 ကျတော့ဟိုက350လောက်ပေါ့နော်ဆိုတော့ဒီကောင်က 2.0 နီးနီးလောက်ကို torque ပြင်းတယ်ပြီးတော့ 1.3 ထက်အများကြီးပိုပြီးတော့ torque ပိုကောင်းတယ်ပေါ့နော်ပြီးတော့စီစားနှုန်းကလည်းဒီကောင်ကအသက်သာဆုံးဖြစ်ပါတယ်ဆိုတော့ 1.3 decibel ထက်ကိုဒီ 1.6 diesel ပို့ပြီးတော့တတ်တာပါတယ်ဒီကောင်ကဒီမြို့ထဲမှာဆိုရင်တော့ဒီ73လောက်ထိရတယ် 1.3 ရတော့ဟိုဟာလောက်ပေါ့နော် 17 ကျော်လောက်ပဲရတာပေါ့နော်အဲ့တော့ဒီကောင်ကပို့ပြီးတော့စီစားတတ်တာအပြည့်ဒီ diesel ညဗမာတုံးလဲဆိုတော့ဒီ Chevrolet မှာဆိုတော့ American မှာဆိုတော့ Cruise မှာတုံးတယ် Cruise မှာတုံးတယ်ဒီ Korea ဘက်မှာဆိုတော့ Equinox မှာတုံးတယ်ပြော်ဒီဟိုဟာ GMC လေ GMC Terrain လေ GMC Terrain တွေမှာလည်းတုံးတယ်ဒီအင်ဂျင်အဲ့တခြားကားတွေမှာလည်းတွေ့နိုင်ပါတယ်ပြီးတော့ခုနကကျွန်တော်ဘောနက်ဖွင့်တော့သတိထားမိလားမသိဘူးသူကထောက်တိုင်မပေါ့လေဆိုတော့ဒီကောင်က great မြင်တယ်လို့ပြောလို့ရတယ်ဆိုတော့ထောက်တိုင်မပေါ့တိုင်းတင်လိုက်ရုံပဲ shop ပါနဲ့သူကဘောနက်ကတင်ရပါတော့ဆိုတော့အခုဒီကတော့2019 facelift ရုပ်ဖြစ်ပါတယ်ဒီကောင်တကယ်ထွက်တာတော့2019မှာပေါ့2019မှာထွက်တော့ကျွန်တော် design ကဘယ်လိုပြောမလဲအာလာပါမစင်တော့ပြပါရယ်စင်မပြဘူးတော့မဟုတ်ဒါပေမဲ့မီးလုံးမှာတော့ကျွန်တော်ဒီဇိုင်းမရှိလို့ထင်တယ်ပေါ့နော်ဒီမီးဘတ်တဲ့ကဒီထဲကဟာဒီကယူယူတနေရန်ဒီဇိုင်းမရှိတဲ့ပုံစံအရန်ပေါက်တယ်အဲ့ကြောင့်ကျွန်တော်သိမ့်မကြိုက်ပါဘူးနော်ကျွန်တော်ကဆိုတော့ဒီ face lift လို့လည်းကျွန်တော်ကကြိုက်လားဆိုတော့အဲ့လောက်ကြီးဟိုဘယ်လိုပြောမလဲရုပ်ကတော့အဲ့လောက်ကြီးကြိုက်တယ်တော့မဟုတ်ဘူးဒါပေမဲ့မီးလုံးထဲမှာတော့ဒီဇိုင်းတွေအများကြီးပေါ်လာတယ်ပြီးတော့ဒီတခြားမှာလည်းဒီဇိုင်းတွေအများကြီးဖြစ်လာတယ်ပေါ့နော်သူရဲ့ကျွန်တော်ဒီမလီဘူးကိုကြိုက်တာကတော့ကျွန်တော်အဲ့ဒီ body ခုဘယ်လိုပုံစံဆင်းသွားပြီးအနောက်ကလေးကို trunk ကနည်းနည်းလေးထင်ထောင်ရတယ်လေအဲ့ဒါလေးကလုံးဝအလှဆုံးပိုင်းပေါ့နော်သူကဒီ face ကတော့နော်အဲ့လောက်ကြီးလှရလို့မထင်ဘူးဒါပေမဲ့အဲ့2019ဆင်တော့ဒီကောင်ကဒီဇိုင်းပိုရှိတယ်ပေါ့နော်ကျွန်တော်တော်တော်ချားကိုင်းနေဒီဒီဇိုင်းဘာတွေထူးခြားနေလဲဆိုတော့သူ့ရဲ့ဒိုင်ကွက်မှာဘာပြနေလဲဆိုတော့ RPM ကလုံးဝ5မှာကိတ်ဆုံးပါတယ်ဆိုတော့ဒီ RPM ကိုကြည့်လိုက်ပါလုံးဝဟိုတရုတ်ဒက်စီကိုင်းမှာဆိုကြည့်လိုက်ရင်လုံးဝ6ဆိုမှာညီသွားတာပေါ့နော်အဲ6ဆို7 8ဆိုညီသွားပြီ6ဆိုစညီသွားပြီဆိုတော့ဒီမှာလုံးဝမဟုတ်ပါဘူး5မှာတည်းကစညီသွားဖြစ်ပါတယ်အဲ့တော့ဒီကောင်ကလုံးဝဟိုအဲ့ဒီတခြားကားတွေနဲ့ဒီဒိုင်ကွက်ကိုကြဲ့တန်တဲ့ဒါဘာကားလဲဆိုတော့အတိတာတဲ့အချက်ပဲဖြစ်ပါတယ်။ကြီးရဲ့လူတွေတဲ့မှာသတိထားမိပါပါ။ဒီ Malibu ရဲ့ဒီ interior ကပေါ့နော်။ဒီဘာလဲဘာနဲ့တူလဲဆိုတော့ Equinox နဲ့ကတပုံစံနဲ့ဖြစ်ပါတယ်။ Equinox ကနည်းနည်းလေးတော့ရှီရှီနီးဖြစ်သွားပါတော့။ဒါပေမဲ့ design တွေကတူတူပဲဖြစ်ပါတယ်။ဒီလုံးဝဒီ aircon vents တွေရော the ကွေးဝါးတာတွေရောအကုန်လုံးက Equinox ပူနေတဲ့ design ပဲဖြစ်ပါတယ်။
ပြောကျွန်တော်အခုပြောမယ့်အကြောင်းကတော့သူပြန်ဘက်တွေကဟို Master 6 တို့ Camry တို့ပြီးတော့ Honda Accord တို့ပြီးတော့ Kia ဆိုလဲ K5 တို့ တဲ့မလား Optima တို့ Honda မှာလည်းရှိရပါတော့သူ့ရဲ့ဒီပြန်ဘက်တွေထဲဆိုင်ဒီကော Zeta တာ အဲ့ဂျပန်ပြန်ဘက်တွေဆိုဇေတာဘာဖြစ်လဲဆိုတော့ပစ္စည်းတွေကတိတ်ကောင်းစားကြီးရောမဟုတ်ဘောနော်ဆိုမှဒီ Dashboard တွေပြီးတော့ဒီနားတွေဒီနားလေးပေါ့နည်းပလတ်စတစ်တွေကနည်းနည်းဈေးကြီးရခံစားချက်မရဘူးပေါ့နော် Luxury feeling မရဘူး Great က ဒီကောင် Premier Grade ဖြစ်တဲ့အတွက်ဒါဒီဇယ်တွေမှာဒါ Grade အမြင့်ဆုံးပဲပြန်ကြည့်ဖြစ်တဲ့အတွက်ဒီဒါတွေကတော့လေသာကြီးပြန်ဖြစ်သွားတယ်ဒါပုံမှန်ကော်ပြီးလေသာပြန်ဖြစ်သွားတယ်ပေါ့နော်ပြီးအောက်မှာကော်ပြီးဖြစ်သွားတယ်ပြထိုင်ုံနဲ့လေသာကြီးဖြစ်တယ်ဆိုတော့အဆင်ပြေတယ် Grade မြင့်တဲ့အတွက်ဒီလေသာကြီးဖြစ်နေတာပေါ့နော်ဆိုတော့ဒီချို့1.3မှာလုံးဝဟိုဘယ်လိုပြောမလဲဒါတွေကအစလေသာကြီးမဟုတ်တော့ဘူးပေါ့နော်ထိုင်ုံနဲ့လေသာကြီးမဟုတ်တော့အဲ့ဒါဆိုရင်တော့လုံးဝဈေးကြီးရဲ့ကောင်းမဲ့မသိတာဘူးပေါ့နော်ဒီကောင်ကတော့မသိရင်တော့လုံးဝဟိုလုံးဝတကယ်မိုက်တယ်ပေါ့နော်ဒါတိုင်းနဲ့တမဲ့နည်းနည်းခံစားကြီးရဲ့အချိန်မှာတော့ဒီကောင်ကပစ္စည်းကောင်းတွေတော့သိမတုံ့တာဘ
screen jet sorry dialogue ကိုပြောပါတော့ green နေနေမှာဆို screen လေးကနည်းသေးတယ်လीပုံမှန်လည်းဟို analog နှစ်ခုပိုင်းဒီမှာဆိုအဲ့ analog နှစ်ခုပြောပြီးတော့screen နည်းကြီးကြီးဖြစ်သွားပါတော့ full screen တော့လည်းမဟုတ်သေးဘူးဘယ်လိုပြလဲဆိုတော့နည်းနည်းတော့ဒီ trip A တို့ trip B တို့ရမလားဆိုဒီကောင်ကလုံးဝ eco car တစ်စီးဖြစ်တဲ့အတွက်အော်သူက eco နဲ့ပတ်သက်တဲ့ဟာကိုပဲ3-4ခုလောက်ပြတာပဲနော်ပြီးတော့ဒီတချင်းနေဖုန်းနေအမ်အဲ့ဒါတွေကိုလည်းလုံးလို့ရပါတယ်အဆင်ပြေတယ်အဲ့ပြီးဒီက green mean white အတွက်ဘာကြီးပါလဲဆိုတော့ cedar အပြင်ကိုသူက cool seat ပေါ့နော်အပေါ်မှာသူကပန်ကာလေးနဲ့ဆိုတော့အဲ့ဒါလေးကနှိပ်လိုက်တော့ B 3လုံးလင်းလာပြီးတော့တဖြည်းဖြည်းနဲ့တော့ကိုပေါ့လို့သူတို့ချိန်လို့ရတယ်ပေါ့နော်ဆိုတော့ဘူး A ပါတယ်အဲ့ဒါအဆင်ပြေပြီးတော့ seat ဒါကမှလည်း seat memory ပါတယ်ပြီးတော့အဲ့ seat memory ရဲ့ cloud တွေအောက်မှာသူကမြားလေးအပြင်လေးထွက်ထားတယ်အဲ့ဒါဘာလဲဆိုတော့အဲ့ cloud ကตัวละ memory หมัดแต่คลุบไปบาเลยสอเอลุเวตะกาพ่นไล่ไปส่วนตัวคงอ่ะออโตทรัลเลยอ่ะนอกสุบไปเลยป่ะเนาะเอสอไอ้ memory โหหมัดแต่คลุบဖြစ်ไปแล้วพี่ว่าดีอินโฟเทนเมนต์ก็တော့ชิละมาလို့ပြောတယ်ไม่ซู้ป่ะเนาะจีจีတော့မဟုတ်ပြင်မဲ့အဆင်ပြေတယ်ตัวมาအပတ်ကားပလေးတွေ Android Auto တွေပါတယ်အဲ့တော့ဘယ်လိုဖြစ်တော်တော်အဆင်ပြေတယ်ပြီး response ကတော်တော်ကောင်းတယ်ဘယ်လိုပြောမလဲကောင်းတယ်လို့ပြောရမှာလုံးဝဟိုမနှေးဘူးป่ะเนาะမိုက်တယ်အဲ့ဒါလေးကတော့မစိုးသူရဲ့ app of AI performance လေးကတော့မစိုးဘူးပေါ့နော်ဒီ setting မှာမှ vehicle မှာမှ तू ကတချို့ဟာတွေကိုမလိုချင်တဲ့ဟာတွေပိတ်လို့ရတယ်ဥမာဒီကားနောက်ဆုံးမယ်ဆိုရင် Batman auto ကြောက်သွားတာ sure အဲ့ဒါကိုမကြိုက်ဘူးဆိုအဲ့ဒါတွေကိုပိတ်လို့ရတယ်ဒီကအဲ့ခုန USB တို့ SD card ထည့်တာတို့ဆိုတော့အဲ့ဒါတွေကတော့ထုံးစံတိုင်းအဲ့ဒါကြီးကျွတ်တက်လိုက်မယ်ဆိုတော့ Android auto ပါညာဖြစ်သွားပြီပြီးရင်ဘေးမှာလည်း secret lighter ဘောက်လည်းပါတယ်ဒီမှာပစ္စည်းထည့်ပေါ့နော်မစိုးပါဘူးပြည့်ဒီမင်း तू ကဘယ်လိုပဲဖြစ်ဖြစ်နည်းနည်း luxury ပုံစံပေါ့လို့ chrome line လေးတွေလည်းပတ်ထားသေးရမှာအဲ့ဒါတွေကမစိုးပြန်မှလည်းခက်ဖို့လားနှစ်ခုပါတယ်နည်းနည်းကြီးကြီးထည့်လို့ရတယ်ပြီးတော့ wireless charging ပါ wireless charging ဒီနားလေးမှာပေါ့နော် wireless charging လည်းပါတယ်ဆိုတော့စိုးပါဘူး electronic parking brake တွေပါတယ်နော်သူကတော့ဟိုပြီးတော့ပေးတာပေါ့နော်ပြီးတော့ဒီရမ်းမှာလည်းပစ္စည်းနည်းနည်းကြီးကြီးထည့်လို့ရတဲ့နေရာလေးရှိရတယ်ဒါပေမဲ့သူကတအံနေပဲ border outlet တွေမရှိဘူးဆိုတော့ glove box ပေါ့နော် glove box ကတော့ဖွင့်လိုက်မယ်ဆိုရင်ဒါတော့ luxury feature စီပေါ့ auto ဖြည်းဖြည်းလေးကြာတယ် Malibu တဲ့ Malibu တဲ့ဆိုကိုရီးယားစာတွေယူတယ်ဆိုတော့အဲမှာကျွန်တော်ကြည့်ရပေါ့နော်ကြည့်အင်္ဂလိပ်စာများတွေ့မလားလို့ပေါ့နော်လုံးဝမတွေ့ဘူးကိုရီးယားစာတွေယူပဲပြဒီကားမှာထူးခြားတာတစ်ခုကပေါ့နော် pedal shift မပါဘူး pedal shift မပါဘဲနဲ့အဲ့ဒီဂီယာတွေ plus နဲ့ minus လုပ်တဲ့ဟာဂီယာဘူးပေါ့မှာပဲဆိုတော့နည်းနည်းလိုရတာတော့နည်းနည်းတမျိုးကြီးပဲပါနော်လိုလိုရတဲ့ feeling ကနည်းနည်းတမျိုးကြီးဘယ်လိုလဲမသိဘူးနော်ဒီလိုလိုပဲလုံနေကြဆိုတော့လေအဲ့မှာ plus နဲ့ minus တွေပေါ်တယ်ပါနော်ဆိုတော့အဲ့လိုလုံလို့ရပါတယ်ပြီးတော့အဲ့ pressure နေရာမှာဘာလဲဆိုတော့ cloud တွေပါပါတယ်ဆိုတော့ဘာ cloud တွေလဲဆိုတော့ညာဘက်ကအဲ့ gear ဘယ်လိုပြောမလဲညာဘက်ကအဲ့မှာ cloud နှစ်ခုပါတယ်အဲ့နှစ်ခုကအတန်တိုးကျ cloud ပေါ့နော်အတန်တိုးကျ cloud တွေဆီအရိုင်းဒီဟိုမှာအရှိမမပါဘဲနဲ့အနောက်မှာဆိုတော့ပွားရကြအောက်ကအတူပေါ့နော်ဆိုတော့ဟိုဘက်ကဟာကျတော့သူကတချင်းရစ်တာ the next ပေါ့နော် next ချင်းရစ်ပေါ့ previous to next ပေါ့နော်ဆိုတော့အဲ့ဒါတွေကအဲ့ဒီ CR pressure နေရာရောက်သွားပြီးတော့အဲ့ pressure plus minus တွေကဒီရောက်လာပါအဲ့ဒီကမှအဲ့ဒါလေးကိုနည်းနည်းထူးကြပါပေါ့နော်ပြီးတော့သူကဒီကောင်က premier trim ပေါ့နော် premier ဆိုတော့ great မြင်ဆုံးပဲဒီဇယ်မှာပါပါလဲဆိုတော့ Bose speaker ပါတယ်အဲ့တော့ဘုတ်စတဲ့ဆိုတော့ဘယ်နှလုံးပါလဲဆိုတော့ကျွန်တော်ကြည့်ရတဲ့ရှေ့မှာ1 2 3 4 5ရှေ့မှာ5လုံးနောက်မှာက4လုံးဆို6လုံးပါဆိုတော့ကိုလုံးပါဆိုတော့အတန်ကတော့တော်တော်အဆင်ပြေကျွန်တော်နားထောင်လာပါတော့အတန်အဆင်ပြေကျွန်တော်တော်တော်လက်ခံလို့ရပါတယ်သူ system quality ပေါ့နော်အတန် quality ပြောတာပါကဲဒါတော့ Malibu ရဲ့နောက်ခန်းဖြစ်ပါတယ်နောက်ခန်းကတော့ကျဲပါတယ်အရင်ကျဲမှုပဲမဟုတ်ပဲတော်တော်ကိုကျဲပါတယ်ဆိုတော့ကျွန်တော်တိတ်ဒီအားမရတာပေါ့နော်ဒီလက်တင်ပေါ့နော်လက်တင်နည်းနည်းသေးတယ်လို့ပဲနည်းနည်း
tiang ada tik amia guna, ada lih guna, ada lih ujian tu biar dia. So orang ajar so dia dah macam kamu ia leh jaya, lagu rumi ia leh luang ajar ia, orang short high nara macam tu, tu ni ada tik mati, orang ia pula lepas. Di mana, ego fans di pada, awal malay, aduin lu ia bau di pada, okay. Nau malay tu di great mana computer tu sih dia lepas. Biar PC terlu ia ni ia leh dekam macam sih, biar dekam dekam tu jaya pada so macam mana. Di mana itu kuno, macam pun, di mana itu kuno esy apa nara di dekam mah. Di nama hal ia tu pegelih juga, dah pegelih pun orang suka macam tu, dah lihat macam mana lihat macam cai, tiga macam jauh dah macam jauh, aku dah itu kurang jauh, jadi nama macam tu lebih siro pun, so tiga macam lihat ni Susan ni pun, tu design iya pun, tahun yang kedua dek kau kau tengok ni ada leah bui ada alam si usia dia tu, macam tahun yang dah macam leah luar alam tengok macam kau, so tu mah latihan luar ada kapul lagi ya, okay, senpi deh. เส้นบีเลยเกี่ยวกับเราดีนอตสายอะไรไปนอตสายเราคุณน่าจะเนาะเบลต์เรือวะเนาะเบียร์อันนี้เออจีโรเชนเนาะโมเดลโค้งเซมิโอไอ้นอตทรานเรียลลี่ก็ว่าจะสายดีมาลีบูมาจะเนาะใจส่งสายไม่ผิดไปเบียร์ที่คู่อะไรอย่างนั้นทั้งสกูร์ทั้งสกูร์มาเราตัวดีมามีเดียนเนี่ยเนี่ยเชฟเฟสเดียวจะเอาเลยเนี่ยมีลงเลฟบอลเนาะแอนสายจังหวะเลยส่วนตัวช่วงลีวะเนาะเบียร์เบียร์ไอ้เลียต้าเบรกไลค์เลียเลยตุ๊กจะสายเลียเลยทุลุ่งเส้นอะไรตัวเชเชลีเน
တော့အဲ့ဒါလေးကလည်းမိုက်တယ်ကြာမမိုက်တာဗါလဲဆိုအဲ့အချက်ပြန်ပြီးပါအချက်ပြန်ပြီးကလုံးဝဒီမှာဟိုးလုံးက2000တည်မလားဟိုးအရင်ကဂွန်ဒီယာကားကြီးရယ်ဟိုဘယ်လိုပြောမလဲဟာကြီးပေါ့နော်တော်ဟိုမီလုံးထဲကမီလုံးကြီးမြင်နေရလှလည်းမလှဘူးဆိုတော့ဘယ်လိုအဲ့ဒါကလည်းလုံးဝဒီဟာမှမဟုတ်ပေါ့နော် 2.0 မှာလုံးဝ great အမြင့်ဆုံး premier ဘာညာ great အမြင့်ဆုံးမှအမြင့်ဆုံးနေလေဒီတိုင်းပဲဖြစ်ပါတယ်ဆိုတော့အဲ့ဒါကတော့ဒီအဲ့ဒါလေးပြင်လိုက်ရင်ဒီကောင်အနောက်ကတော်တော်လှသွားမှာဖြစ်ပါတယ်ဆိုတော့အဲ့ဒါကတော်တော်ဖြတ်နေပါရပေါ့နော်ဒီ Malibu မှာအဲ့မီးလုံးကဖြတ်နေရဖြစ်ပါတယ်ဒီဇိုင်းကကြံတာလုံးဝအကုန်မိုက်ပါတယ်ဒီနောက်ဖုံးကိုဘယ်လိုဖွင့်မလဲဆိုတော့ကားတော့မှာအချက်နှစ်ချက်နှိပ်လိုက်ရင်နောက်ဖုံးဖွင့်တယ်ဆိုတော့ဟာလေးပါတယ်ပြီးတော့အဲ့မှာလည်းခလုတ်ပါတယ်ပေါ့နော်ဆိုတော့ဒီကခလုတ်နေမဲ့ဖွင့်ကြည့်အောင် Okay ဒီ Malibu နောက်ဖုံးကြီးကလုံးဝအကျိမ့်မှအကျိမ့်ဖြစ်ပါတယ်ရှေးကြီးပါအိုးထဲကိုတကယ်လူတော်မှတယောက်မဟုတ်ပါဘူးနှစ်ယောက်လောက်ဝင်လို့ရတဲ့နေရာလောက်ရှိပါတယ်ဆိုတော့ဒီသူကဒီ US မှာဆိုရင်တော့သူရဲ့ဒီစီမင်းစီကန်နေရာမှာသူကနောက်ဖုံးအဲ့လိုဟိုလိုဘယ်လိုပြောမလဲလူထည့်ပြီးတော့ဆိုခစ်နက်ပလုပ်တာလေအဲထဲမှာလူရှိအကယ်၍လူထည့်ခဲ့သည်ရှိတော့အလွယ်တကူဒီနောက်ဖုံးဖွင့်လို့ရအောင်ခလုတ်လေးတစ်ခုရှိပါတယ်အဲ့ဘာမှလဲဆိုတော့ဒီမှာဖြစ်ပါတယ်ဆိုတော့ဒီမှာအဲ့ဒါလေးကလုံးဝဟိုရောင်ဘယ်လိုပြောမလဲဒီရောင်ပြန်လေးနဲ့ပေါ့နော်သူကမှောင်သွားလို့ရှိရင်လည်းအဲ့ဒါလေးကနည်းနည်းအစိမ်းအောင်လေးလင်းနေရလေအဲ့လိုဟာမျိုးဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကလုံးဝဆွဲလို့ရတဲ့ဟာလေးဖြစ်ပါအဲ့လေးဆွဲလိုက်မယ်ဆိုရင်တော့ဒီနောက်ဖုံးကပွင့်ပြီးတော့အာလူကအပြင်ထွက်လို့ရမှာဖြစ်ပါတယ်တောင်းတန်အောင်ကေဘေးကိုထားဝါးခဲ့သည်ရှိတော့ထဲဝါးခဲ့သည်ရှိတော့ပါတဲ့ခလုတ်မဖွင့်လို့ရခလုတ်ပါတဲ့ကားပါပါခုနောက်ပိုင်းကားတွေတော်များများပါပါတယ်အဲ့တော့အဲ့ရှာပါရှာပြီးတော့ဆိုပြီးဖွင့်လိုက်ပါပြင်ထွက်လို့ရပါပြီဒီတော့အကျေကြီးကိုမှသိပြီးအားမရဘူး PC ရှေ့ကြီးထည့်ခြင်းနဲ့ဆိုရင်တော့အမှပြရတဲ့အချိန်မှာခုံကခောက်လို့ရတယ်ဆိုတော့ဒီမှာမြင်တဲ့ဟာလေးကိုဆွဲလိုက်ဆွဲလိုက်ရင်အဲ့ဒါရှေ့ကခုံကိုလူဆွဲချလိုက်ရင်တော့ရှေ့ကခုံကြီးအကျသွားပါနော်ဆိုတော့ကဲမလို့ခြင်းဘူးဆိုလဲလူစီးမယ်ဆိုလဲအဲ့လိုပြန်တင်လိုက်ရင်ဒီခလုတ်ကပြန်ဝင်သွားပြီပေါ့နော်ဆိုတော့ပြန်ချကြတော့ပြန်ဆွဲပေါ့ကဲဒီကားရဲ့တကယ်ထူကြတဲ့အချက်ကဒီဇယ်ဖြစ်နေတဲ့အချက်ပါပဲစီသွားထည့်ပြီဆိုရင်လေဆက်တဲ့ဆိုဒီကားကဒီဇယ်ဆိုပြန်အာဒီဇယ်လားဒက်စီလားပရီမီယံဒီဇယ်တေချာရလားဒက်စီဆိုင်လိုက်မေးတယ်ပေါ့နော်ထဲဘူးတဲ့ဆိုင်လည်းထပ်မေးတယ်ဖွင့်လိုက်ဒါမဲ့ဖွင့်လိုက်ရင်တော့သူတို့တီးသွားပြီဆိုကဲဆိုတော့ဖွင့်လိုက်မယ်ဆိုရင်ဒီမှာဒီကတော့အပေါက်နှစ်ပေါက်ရှိရတယ်တပေါက်တည်းမဟုတ်ဘူးဆိုတော့အဲ့နှစ်ပေါက်ဖြစ်နေရတာကဒီဇယ်နဲ့တော်တော်တူနေပြီပြီးဘေးမှလည်းရေးတာပေါ့နော်ဒီဇယ်so i my bay အဲဟိုကတော့စီထဲပေါ့ဘေးကအပြာလေးမှာဗာရေးတာဆို AD blue ပေါ့နော် so AD blue ဆိုတော့ဗာလဲရှာကြည့်ရပါတော့ရှာကြည့်တော့သူကဒီမှာတော့အဲ့လိုမရှိပါဘူးနော်တခြားနိုင်ငံမှာသူကဒီ carbon dioxide ဓာတ်ငွေ့လေအဲဆိုဓာတ်ငွေ့တွေကိုသူကအရန်ကြီးဆိုင်တယ်တဲ့မှာ euro 4 တွေ euro 5တွေဆိုင်ကယ်တွေဆိုအဲအကြောင်းညှိပြီးမထုတ်လိုက်ရတဲ့ဆိုင်ကယ်အများကြီး so AD blue ကအဲ carbon ထုတ်လို့မှုကိုသူကဘယ်လိုပြောမလဲ short ပေးရပါတော့ဆော့ပြီးတော့ဒီဒီဇယ်ကားကြီးကဒီကာဗွန်ထုတ်လို့မှုပိုများလို့လားတော့မသိဘူးဒီကောင်ကဒီ system ကတော့အရေးပါအဲ့ရေထည့်ရအဲ့ရေထည့်လိုက်ရင်တော့ကာဗွန်တိတ်မထွက်တော့ဘူးပေါ့နော်ဒီဇယ်ကားကြီးမှာဒီဂွေကတော့ဒါစက်ခွန်အလွိုင်းပေါ့နော်ဆိုတော့ဒီဒီဇယ်မှာ19လဲလာတယ်အဲစက်ခွန်လဲလာတယ်ပေါ့နော်ဒါပေမဲ့19ဆိုရင်တော့ဒီကောင်ကစီစားနှုံးကပိုပြီးတော့နည်းနည်းလေးစီပိုစားပါပေါ့နော်ဒီကောင်က73အာသူပြရဲမှာ73နဲ့ 73.8 ကီလိုမီတာပါလီတာပေါ့နော်တကယ်ဒါအဲ့လောက်သွားလို့ရရယ်ဆို19အလွိုင်းပြောင်းလိုက်မယ်ဆိုရင်တော့73အတိလောက်ဖြစ်သွားပါပေါ့နော်ဆင်းလိုက်ကျွန်တော်စဉ်းစားသိရ19ချိန်မှုဒါပေမဲ့19တော့ပိုလှပါပေါ့နော်ဒါပေမဲ့ဒါကတော့သူကပိုပြီးတော့ဒီဒီဇယ်ဖြစ်နေရတဲ့ရွယ်ချက်ကိုပိုပြီးတော့အတိပဲပိုရှိပါတယ်တောင်းကဲအခုဆိုရင်တော့2019 Chevrolet Malibu Diesel ကိုမောင်းနေရဖြစ်ပါတယ်အဲ့ဒီ CRM ပေါ့ရတယ်ဗျာကျွန်တော် Spark
mount ni spark a yan po ya bro ti spark la ko po ya di kaung a ni spark ga ne ne li po po ma tin ne ne meli u le ta taw po ya sia a ra mic ya no swear ya no swear ya lo de ke swear ya 1.6 ne ma tu aw un swear de 1.6 ta u bo le 1.6 to le mho bo ta bu de ga lo ai auto start stop ga ma hello di lo you dan li kwe wo ne li khana saung ya dan ne wo yat taw bi a khu da a shi wa pay ni lo ka ya khana li break out line le taw yat taw แหน่เนี่ยตะမျိုးကြီးပြောเนาะဒါပေမဲ့နေသားတော့ကြာပါကျွန်တော်လည်းဒီကအဲမောင်းမောင်းနဲ့အဲ့လိုစတက်စတော့ကနေသားတော့တဖြည်းဖြည်းတော့ကြာလာပဲဆိုတော့ဒီကတခုရှိတာဒီကောင်ဇင်ခံကားမဟုတ်အာတိပါရဲ့เนาะဆိုတော့ဒီကအားကြောင့်လည်းဒီလိုကားစိုက်စီဝမ်ဝိုက်3နေအောင်ထုတ်ပေးတာတော့ဆိုတော့ဘာလို့ပြင်တာလက်ဇရီကားမဟုတ်ရမဟုတ်တော့အဲ့လိုအပြင်းအထန်နေလीเปลี่ยนนั้นเนี่ยยังหลုံมันเลยอ่อจ้าเนี่ยแหละไม่หลုံนะไม่หลုံเนี่ยยังไม่หลုံน่ะวะเนาะไอ้โหบลูบอกมั้ยไอ้ตู้เนี่ยเปลี่ยนแม้แอคคอร์แอคคอร์ก็แอคคอร์ก็เน่ๆเลยปูหลုံดูเลยแต่แม้แอคคอร์แล้วไม่หลုံหรอกเปลี่ยนนั้นจ้าอ่ะเว้ยดีมาวอ่ะก๊องแล้วสอก๊องเนี่ยมาวอ่ะก็โหอะคู่ก็ดีบัคเก็ตก็ฮะดีไดมี่ป่ะเนาะมาวอ่ะอะเซ็นปีเลยดีเซลเนี่ยไอ้อะเดสซีเนี่ยชิมเปียวอ่ะเนาะ 1.6 ดีเซลကြီးอ่ะปูပြီးတော့ซွဲတယ်လို့ပဲထောက်ကအများကြီးပူကောင်းတယ်ဗောနော်အာမြင်းကောင်ကြီးကြတော့ဒီကောင်ပူဒီဇယ်ပူနေဟိုကောင်ပူများတယ်ဒါပေမဲ့ဟိုကောင်အဲ့ဟိုင်းလုံးဝ RPM 5လားဆိုလဲညံလာတော့လဲမဟုတ်ပါဘူးဒါပေမဲ့ဆွဲတယ်ဗျာဆွဲတယ်ဟုတ်မှာမှာကဲကောက်မြန်ကြီးရတယ်ဟိုလိုလိုဟွန်းဒါတော့တလောက်မြန်ရုံဒါတော့အဆင်ပြေပြီဒါနဲ့မှာတံကြောက်ဒါဒီဇယ်ပေါ့ဒီဇယ်ဆိုရင်တော့တည့်ရတဲ့အတန်းစူရယ်ဆိုပြီးလူရဲတည့်ရလीဆိုတော့ဘလို့လဲစူးလဲဆိုရင်တော့အဲ့အပြင်ထွက်မယ်ဆိုရင်တော့ကားဆက်နှိုးရတဲ့ဆိုတာယူတည့်ရအဲ့လိုကြီးဒါကားထဲမှာနေရင်တော့
င်းဆိုပြေးမောင်းမှာဒီဇယ်ဟိုဘယ်လိုလဲအတန်ကြာလာဆိုမသိဘူးနော်သူတို့ဒီဇယ်ကားမောင်းနေလို့လဲသူတို့မခံစားအောင်သူတို့အဲ့လိုမပြောရင်မသိဘူးဗျာအဲ့တော့ဒီဇယ်ဖြစ်ပြီးတော့ဗောနော်ဒီထဲမှာတော့စူမနေဘူးပြင်မှာပဲစူတာအဲ့ဒါပြောတော့ဗောအဲ့တော့ဒီကားအဲ့ Honda ပြောရင်တော့ Honda Fit လောက်ပဲစီစားတယ်အဲပြီးတော့လူတွေအများကြီးဆန်တယ်နောက်မှလည်းပစ္စည်းအများကြီးတင်လို့ရတာဗောနော်ပြီးတော့ဟိုစီးလို့ကောင်းတယ်တကယ်ဗောနော်စီးလို့ကောင်းတယ်တပတ်သူ luxury တော့ဖြစ်မနေပေမဲ့ luxury ဘတ်တော်ဒီ luxury ဘတ်ရောက်တယ်ပဲပြောရမှာပဲဒီမှာလေသာခုံနေနေဆိုတော့လေခုံနေလဲမိုက်တယ်ဗောနော်တကယ်ဒီကအပြင်းအထန်မလုံနာလေးတစ်ခုပဲဗောနော်အဲ့တော့ဒီကဟိုတိတ်ပြီးတော့ quality ကောင်းစားကြီးမှကောင်းစားကြီးတွေကြိုက်တယ်ဆိုရင်တော့ဒီကတိတ်ပြီးတော့ကြိုက်စင်ပြေမဲတော့မထင်ဘူးဒါပေမဲ့ဟိုတော်ပြီးသူ့ဇင်းသူ့ရဟန်းနဲ့အကောင်းဆုံးဟိုအတန်ဆုံးပစ္စည်းဆိုရင်တော့ဒီကားပဲဖြစ်ပါတယ်ဆိုတော့သူ့ရဲ့ပြိုင်ဘက်တွေနဲ့ရှင်တော့ဒီကောင်ကဈေးလဲပေါ်တယ်ပြီးတော့သူပေးရတဲ့ဟာနဲ့တန်တယ်ပေါ့နော်သူဒါပေမဲ့အဲ့ပြိုင်ဘက်တွေလောက်တော့ဒီတုံးတဲ့ပစ္စည်းတွေကတော့အဲ့လောက်မကောင်းဘူးပေါ့နော်ဆိုတော့အဲ့ဒါကိုလက်ခံနိုင်တော့ဒီကလုံးဝအစင်ပြည့်တဲ့ကားတစ်စီးဖြစ်ပါတယ်ပြီးတော့ဒီဇယ်ကတော့တကယ်ဟိုဓာတ်ဆီထက်ရှင်သူကအားလဲဘယ်လိုပြောလဲမျိုးရမ်းမှာသုံးမယ်ဆိုရင်တော့ဒီအားလဲကိုကောင်းပြီးတော့သူကစီစားလဲတက်တဲ့ကားတစ်စီးဖြစ်ပါတယ်အခုအမှတ်ပေးမှာဖြစ်ပါတယ်ကဲတော့ဒီ Malibu အကြောင်းကောင်းကောင်းသိသွားပြီလို့ထင်ပါတယ်